ဖရီးဇာပြောင်းလဲသွားတာမျိုးဆိုတော့ချက်အလုံးနဲ့ပဲဖြတ်တန်းပြတဲ့နှစ်ပါပဲဒါပေမဲ့အဲတခြားဟိုပေါ့လူမှုရေးအဲ့လိုမျိုးပေါ့တခြားအာတခြားကိစ္စတွေအရာမှာဆိုလို့ရှိရင်တော့နည်းနည်းတော့ဒီနှစ်ကအဲလို့ပြောရမလဲ stress များတဲ့နှစ်လို့တော့ပြောလို့ရမယ်ချင်မကအရန်ကိုဟိုပေါ့အလုံးလုံးရပြောရဲသူဆိုတော့အလုံးလုံးရတာဟိုအဲ့လိုစိတ်ပင်ပန်းနေလို့ခါမှမတွေးပဲနဲ့အလုံးမှမယ်စိတ်ပြီးတော့အလုပ်တာဆိုတော့လေအလုပ်မရှိရရဆိုရင်ပို့ပြီးတော့ပြင်းတယ်ပို့ပြီးတော့ emotional ဖြစ်တယ်ဆိုတော့အလုပ်လုပ်ချင်တဲ့သူတွေပေါ့လေရတော့ပုံမှန်နှစ်တစ်နှစ်ပါလေဒီတိုင်းမှာအဲသူကကြပြောင်းလဲသွားတာမျိုးဆိုတော့ချက်အလုံးနဲ့ပဲဖြတ်တန်းပြတဲ့နှစ်ပါပဲဒါပေမဲ့အဲတခြားဟိုပေါ့လူမှုရေးအဲ့လိုမျိုးပေါ့တခြားအာတခြားကိစ္စတွေအရာမှာဆိုလို့ရှိရင်တော့နည်းနည်းတော့ဒီနှစ်ကအဲလို့ပြောရမလဲ stress များတဲ့နှစ်လို့တော့ပြောလို့ရမယ်ချက်အဲမင်းကတော့ဒီလိုပါပဲအဲဟိုကိုရဲ့စိတ်အဲ့လိုအတိုင်းမနေတာပဲများပါတယ်အဲအဲ့လိုပါပဲအခု program တစ်ခုရိုက်နေတာဆိုတော့လေအထွက်လာမှာပဲပရိသတ်ကိုကြည့်စီချင်ပါတယ်ရုပ်ရှင်ကားအနေနဲ့ဒီ November လထဲမှာတော့ရုံတင်မှုကြီးလည်းရှိရပေါ့နော်ရဲ့ထားတဲ့ကာရအများကြီးပဲဆိုတော့ဒီနှစ်တည်ထဲမှာပြတ်သွားဖို့ရှိရပြတ်ဆက်ရိုက်ဖို့လည်းရှိပါတယ်ရင်ခုန်ပါလေဘာဖြစ်ဖြစ်အခုကတကားရုံတင်တိုင်းတကားတိုင်းရင်ခုန်တာပေါ့မတူညီရဲ့ character နဲ့ဒါပရိသတ်ရှိကိုရောက်လာတာမှာဆိုတော့အဲပရိသတ်အပြင်မှုရဖို့လေကားတိုင်းအတွက်မျောနေပါလေ။မင်းကအရန်ကိုဟိုပါပေါ့အလုံးလုံးရပြောရဲသူဆိုတော့အလုံးလုံးရတာဟိုအဲ့လိုစိတ်ပင်ပန်းနေလို့ခါမှမတွေးပဲနဲ့အလုံးမှမယ်စိတ်ပြီးတော့အလုပ်တာဆိုတော့လေအလုံးမရှိရရဆိုရင်ပို့ပြီးတော့ပြင်းတယ်ပို့ပြီးတော့ emotional ဖြစ်တယ်ဆိုတော့အလုံးလုံးချင်တဲ့သူမျိုးပေါ့အလုံးပါတဲ့နေ့အလုံးအဲ့လိုမျိုးနားရရပေါ့နော်နားရရဆိုလို့ရှိရင်တော့အဲ့လိုကိုယ့်အတွက်ကိုဟာကိုအဲ့လိုနားယူတာတို့ပြီးတော့အဲဒါclinic သွားပြီးတော့ skin care လုပ်ဖြစ်တာအဲ့လိုမျိုးလေးနဲ့တော့ဖြတ်တန်းပြစ်ပါတယ်တွေ့တွေ့တွေ့အများကြီးတော့အဲ့လိုမရှိဘူးပေါ့မိသားစုနဲ့လည်းဖြတ်တန်းပြစ်တာများတယ်ကိုယ်ပိုင်ချိန်ကအဲဟိုအများနဲ့ကလည်းဟိုအများကြီးပြောင်းလဲမှုမရှိဘူးဆိုတော့ကိုယ်ပိုင်ချိန်ရဲ့အဲအလုပ်လုပ်တဲ့ချိန်ရဲ့အဲ့လိုတက်တက်စီပါပဲ target ကအဲ့လိုလူเจ้าမှာဟိုပေါ့ကိုသူ့အတိတ်ရဲ့အပိုင်းခြားမှာသူကသူအများကြီးရှိနေတာဆိုတော့အဲ့လိုပြင်းတယ်လို့လည်းလူเจ้าမှာတော့ရှိမှန်တော့မချင်ပါဘူးအများတန်းတော့သူ့လိုအချက်တွေသူလိုချင်တဲ့အရာတွေနဲ့ရှိနေတာဆိုတော့လေအဲဒါမိအခုအတိတ်ရဲ့မှာမိလိုချင်တဲ့ target အဲမိတော့နောက်ဒီထက်ကြီးလာတဲ့အတိတ်ရဲ့မှာကိုနေချင်တဲ့ life ပုံစံပေါ့နော်အဲ့လိုကမျိုးမျိုးပြောင်းနေတော့မယ်လို့ချင်ပါတယ်လူเจ้าကတတ်မှတ်ချင်တတ်မှတ်ချလို့လည်းမရဘူးလေဆိုတော့အမြဲတမ်းဟိုအချိန်နှိပ်ပုံမှုကြည့်ပြီးတော့ပြောင်းလဲရမယ်လို့ချင်